Private island kanji zoro mala sia chaw mishi bu no Scuba diving. Down there with sandy area. We'll go in about waist deep. Okay. And then we'll go down underwater. And you do some mass clearing skills, regulator clearing skills. And then finish. Okay, good. Yes. Yeah. ကျွန်တော်တို့တော့ကျတော့ဟိုဟာစကူဘာဒိုင်ဗင်းကိုထရိနင်းပပလေးပဲလုပ်ခဲ့ပါတော့ဟုတ်တော့တကယ်တော့ကိုအတိအသင်မယ်ဆိုလေးရချင်းပြီးလေးရချင်းပြီးစကူဘာဒိုင်ဗင်းအဲ့မှာသူတို့စာတဖတ်ကိတ်လည်းပေးရတယ်တကယ်ကိုထရိနာဟိုပရော်ဖက်ရှင်နယ်ပရော်ဖက်ရှင်နယ်တကယ်ဆောက်အာတာဖိုင်ထရိနာပေါ့နော်တကယ်ကျွန်တော်တို့ဗျာဟိုရေးဘယ်လိုမကူတတ်တာရမ်းစိတ်ရှိရေးမထောင်ဘူးနဲ့အဲ့ဒါ
¿Qué es lo que pasa? ¿Qué es lo que pasa?
Long Beach. Long Beach နာမှာကျွန်တော်တို့တိဘက်ကိုရီးယားကျွန်တော်စင်ကြည့်တဲ့အစီအစဉ်ပြီးပြီပေါ့နော်။ဆိုတော့ခဏကြာရင်တော့ romantic dinner လေးလာမှာဖြစ်ပါတယ်။